အားလုံးပဲမင်္ဂလာပါကိုဒီတစ်ခေါက်က graduate filter 3နည်းကိုလုပ်ပြပါမယ် graduate filter ကိုဘယ်လိုလုပ်လဲဆိုတော့ camera raw filter တွေမှာလုပ်တယ်အကောကပုံမှန်ဆို JPEG တွေ JPEG နဲ့ပဲရိုက်တဲ့သူဖြစ်တဲ့အတွက်JPEG ကို raw တိုင်း edit လုပ်လို့ရတာတော့ Photoshop 60ပေါ့နော်အကောက Photoshop 60 2015သုံးတယ်အဲ့တော့အရင်က before after လေး graduate filter ဆိုဘာတွေလုပ်နိုင်လဲ before after လေးကိုပြနော်ဒီပုံနဲ့ပုံကြည့်ရအောင်โอเคဒီပုံကိုကြည့်အောင်သူကောင်းငင်ကဘန်းဘန်းကြီးဖြစ်နေအကော filter ထည့်လိုက်နော်အဲ့လိုလေးဖြစ်အောင်နော်โอเคနော်ပုံ before နော်ကောင်းငင်ကဘန်းဘန်းကြီးဖြစ်နေတယ်အကောအပြောင်း filter လေးထည့်လိုက်နော်โอเคဆက်လို့ကြည့်အောင်အဲ့တော့ raw ပေါက်ခေါ်မယ် raw ပေါက်ခေါ်တဲ့ JPEG မှာ raw လုပ်ဖို့အတွက်ကိုက raw နဲ့ edit လုပ်တဲ့ filter တွေက camera raw filter နော်ဒီပေါက်လေးကြာလာမယ် raw နဲ့ရိုက်နေကြသူတွေဆိုရင်တော့ဒီပေါက်လေးကမြင်မှုနေကြဖြစ်လိမ့်မယ်နော်ဟို JPEG ကို raw နဲ့ edit လုပ်နော်အဲ့တော့ graduate filter သုံးဖို့အတွက်ပုံကိုနည်းနည်းတော့ဒီ site တစ်ချက်လောက်တိတ်လိုက်ပါနော် control minus နည်းလေးတိတ်ပါနော်အဲ့တော့နောက်ဆုံးဒီအပေါ်ကဟာတွေထဲမှာနောက်ဆုံးတစ်ခုရှေ့ကဒီဟာလေးထောက်ကြည့်မယ်ဆိုရင် graduate filter လို့ရတယ်နော်အဲ့ကောင်လေးရွှေ့လိုက်ပြီဆိုရင်ဒီမှာချိန်လို့ရတဲ့ဟာလေးပေါ်လာပါတော့အဲ့တော့ကိုကဒီဟာလေးကိုဒီရင် selection တစ်ခုတော့ပေးရမယ်အပေါ်အောက်sorry ချလိုက်ပြီးတော့အရှောင်ထည့်ပုံမှန်ဆိုရင်စဖွင့်နေဆိုရင်ဒီလိုအဖြူလေးနဲ့ပေါ်လိမ့်မယ်နော်ကိုကသုံးထားပြီးသားရှိလို့အဲ့တော့ဒီက sunset လောက်မှရိုက်ထားပြီးတော့ဟိုကဘဝရောင်အရင်ကြီးတုံးလိုက်မယ်မပေါ်လာသေးဘူးနော်မပေါ်လာသေးဘူးဆိုတော့ဒီပုံကလင်းနေလို့အဲ့တော့အလင်းနေ short ချပေးလိုက်အရင်က short ချရင်လည်းမကောင်းဘူးနော်နည်းနည်းနော်ညာလောက်ကနေအနီရောင်အဝိုင်းလေးပေးတာကနေ soft ဆွဲချလို့ရတယ်နော်ဒီဆိုရင်တော့သူကလှည့်လို့ရတာဖြစ်သွားတယ်ဟောကိုကြိုက်ပြီဆိုရင် okay နေပေါ့နော်ဒီမှာကိုတော့မျိုးလုံးဖွင့်ပေးနေ forward ပတ်ချင်နောက်တစ်ပုံမှာထည့်ကြည့်ရအောင် filter ရဲ့ camera off ဒီပုံကကြောက်နေကင်းကြောင်တောင်ရိုက်ထားပြီးတော့ဆန်းဆန်းဖုတ်တော့လေအဲကြောင့်သူကအပြရှင်းနေထည့်ပြီနော်ပြီးဒီဆိုစားလို့ချတယ်ကိုကြိုက်တဲ့လောက်ဒီကိုကြိုက်တဲ့လောက်ဒီဆွဲချလို့ရတယ်နော်လူထိမှာဆိုတော့အဲနည်းနည်းတတိထားပြီးတော့လုပ်သူက gradient ပုံစံမျိုးသွားတာဖြစ်တဲ့ရှင်းပြီးဖြောက်လာတယ်သူ့ရဲ့ rest ကအရှင်းကောင်းဒီမှာကိုတော့သွားပြီးလူတို့ကို short ကြိုက်တာလုပ်လို့ရတယ်နော် situation short ချမလားတင်မလားနော်sharpness တွေလုပ်လာအကုန်လို့ view selection အတွင်းမှာပဲသူအားလုံးကကျုံးဝင်တယ်ပေါ့နော်ကဲနေတယ်ဒါတော့အကိုတို့ကဒီကောင်ကိုအယောင်ကြီးမထည့်ဘဲနဲ့ဘယ်လိုအခြားဘာတွေသုံးလို့ရလဲဆိုတော့ဒီကောင်မှာကိုဒီကောင်မှာပဲနမူနာပြလိုက်ပါနော်သူအလင်းအမောင်နဲ့လည်းကိုလုပ်လို့ရတယ်ပေါ့နော်ဒီကောင်ကပဲကိုရွေးမယ်ပုံတစ်ချက်ခိုင်းမယ်ဟိုဒီအောက်ပိုင်းကိုပဲညက်ခင်းကိုကိုအမောင်ချင်းလေးဆက်လက်ပေးပြီးဖြူပြောင်းလိုက်နော်ရပြီဆိုရင်ဒီကောင်ကိုဒီမှာ ISO ရှာတယ်နော် highlight တယ်အကုန်လုပ်လို့ရတယ်ဒီမှာနော်အရှောင်မှမဟုတ်ဘူးသူကအဖြူဆိုရင်သူကအလင်းအမောင်ကိုသူအလုပ်လုပ်ပေးအဲတော့ကိုပုံတွေမှာကိုလိုသလိုပေါ့နော်ဉာဏ်ရှိသလိုမျိုးဒီဟာတွေကိုစမ်းလို့လိုသလိုလိုအပ်သလိုအသုံးပြုလို့ရတယ်